ူဒန်နိုင်ငံရဲ့မြို့တော်ခါတွတ်မှာပြိုင်ဘက်လက်နက်ကင်တပ်ဖွဲ့နှစ်ခုကြားတိုက်ခိုက်မှုတွေကပုံမှုအရှိန်မြင့်လာပြီးလက်နက်ကြီးပစ်ခတ်မှုတွေလေကြောင်းတိုက်ခိုက်မှုတွေထူထူဒက်ဒက်ဖြစ်ပေါ်လာခဲ့ပါတယ်။ခါတွတ်မှာအာနာသိန်းစူဒန်စစ်တပ်နဲ့အင်အားကြီးအရန်တက်ဖြစ်တဲ့ RSF တို့ကြားတိုက်ပွဲတွေဖြစ်ပွားနေတာပါ။နှစ်ဖက်စလုံးကမြို့တော်ကိုထိန်းချုပ်ဖို့သတင်းပတ်အတော်ကြာကြိုးစားနေပြီးကနအူးရရှိခဲ့တဲ့အပစ်ခတ်ရစဲရေးသဘောတူညီချက်တွေကလည်းရေရှည်မတည်တတ်နိုင်ခဲ့ပါဘူး။အခုသတင်းပတ်ထဲမှာတော့ခါတွန်မြို့အနှံ့မှာပောက်ကွဲမှုတွေကြောင့်မီးလောင်ပြီးမီးခိုးလုံးတွေဥထွက်နေတဲ့နေရာတော်တော်များများကိုတွေ့ရပါတယ်။တိုက်ပွဲတွေကြောင့်မြို့ကန်တွေထွက်ပြေးကုန်ပေမဲ့ပိတ်မိနေသူအများပြားလဲကျန်နေဆဲဖြစ်ပြီးဇူဒန်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ကြီးလန့်စာစာဖြစ်နေကြရပါတယ်။ဇူဒန်စစ်တပ်ဟာမြို့ပြင်ကနေဝင်ရောက်လာမဲ့ RSF ရဲ့ထောက်ပံ့ရေးလမ်းကြောင်းတွေကိုဖျက်တောက်ဖို့နဲ့မြို့လေကောင်နိုင်ငံတကာလေစိတ်နဲ့အယ်ဂျိုင်လီရေနံမြေတို့လိုအချက်အချာကျတဲ့နေရာတွေကိုလဲထိန်းချုပ်နိုင်မှုစ조사နေပါတယ်။တစ်ချိန်တည်းမှာပဲ RSF ကလည်းအေဂျိုင်လီနားကစစ်စခန်းတစ်ခုကိုဝင်ရောက်စီးနင်းပြီးဆူဒန်စစ်သား900လောက်ကိုဖမ်းဆီးနိုင်ခဲ့ကြောင်းကြေညာပါတယ်။နှစ်ဖက်ကူစလဲတွေဟာဇော်ရီအာရေဗီယာမှာတွဲဆုံဆွေးနွေးပြီးတင်းမာမှုတွေကိုလျှော့ချနိုင်မှုညှိနှိုင်းနေပေမဲ့အပြူသဘောဆောင်တဲ့ဘလို့ရလက်မှထွက်ပေါ်မလာသေးပါဘူး။လက်ရှိစစ်ပွဲဟာဇူဒန်မှာအာနာသိမ်းခဲ့တဲ့စစ်တပ်ခေါင်းဆောင်အက်ဒဲဖာတာအယ်ဘာဟန်ကိုထောက်ခံတဲ့အင်အားစုတွေနဲ့သူ့ရဲ့လက်ထောက်ဖြစ်ခဲ့သူမိုဟာမက်ဟမ်ဒန်ဒါဂါလိုကိုထောက်ခံတဲ့အင်အားစုတွေကြားဖြစ်ပွားနေတာပါ။ခါတွန်မှာတိုက်ပွဲတွေကဧပြီ15ရက်မှာစတင်လာခဲ့တာကြောင့်အခုဆိုရင်တလားကျော်လောက်ကြာမြင့်လာပြီးပြန်လည်ငြိမ်သက်သွားမယ့်အလားအလာလည်းမတွေ့ရသေးပါဘူး။လက်ရှိပြည်ပခါမှာဂျားညက်လို့ထိခိုက်တည်ကြည်တဲ့အရက်သားဥယေကယာနဲ့ချီများပြားလာပြီးထောင်ပေါင်းများစွာနေရဲစွန့်ခွာထွက်ပြေးနေရတယ်လို့လည်းသိရပါဗျ။